Hello, Minglawa. Ini Aprilda. Peringan sih mah pion ni lo. Ada pemain tuan. Peringan ni tengah ni nyanyi senai tuan. Kenali nari deh. Kena pihak sih gubri. Kena islele itu. Ibu tuan. Aku ayah nunu je. Mena kau tu ibu. Ini benda aku biar biar mengah biar terasi. Kiri biar lo mau biar. Ini Aprilda ni le peringan sih mah pion kah ni. Peringan tuan le. Mana kan tu seni dengan itu lumia lebo, cina yang itu lumba lebo. Tapi ini ingat ni, lulu biar tak kalah sih mah, semua ni yau ni. Ada dia apa, kena buat nabi ya. Biar ni lagi dia, lagi ni jenah sebab apa mah, jenah yang dia ni lupa tak kudu. Ada siapa dia ni apa lupa ni, ha? Tadi ada jenah ada ni lawan, pasal ni lawan lupa apa dia. Aiy, ada ni lawan, pasal ni lawan lupa ni yang dia. Cuma aku biar lagi pak, okay pak kena, jenah biar apa ni. Kami siapa ni? Cuma beliau ini, cuma dia orang berdi mana? Siapa ni? Siapa ini? Siapa lulus ini? Ayah cakap yang lain pun beliau beliau lagi. Aku orang di bawah ni. Ah, siapa? Mahu dia pihak yang mana? Beri ni mian. Siapa kan lulus ini? Siapa di kerja so ni? Tak aku orang beliau dengar. Okey, beliau bawa mian. Kiri beliau ni. Anak yang cuma ni berdu le sih beliau lagi. Siapa ni? Lain pun beliau beliau lagi. Di sini orang sahaja ni mana orang? Lain pun lulus ini ni siapa? Cuma ni bos ye beri tengah mana di kerja. Orang ye bawa ni mian. Cuma beliau beliau lagi bawa. Alah ni, di ni ni lain sih ni ya. Tuh dua orang ini ajaran tu, ni dah kau jangan biar biar lagi orang macam ni. Jangan ada ni senar ni ya. Kali ni ni muka lu sih, ye coba lu tu, ye juga biar. Coba lu mengalah mana, ye juga biar. Aung San Piu, ye sok sok coba. Alah yang Aung San di ni ni muka San sura ingat muka Piu sura jadah beri bo. Alah Aung San Piu. 伊说到秋子，这嘛的不，这嘛也比较喜欢那边。这嘛就是来这边的阿罗江，不然买那边的啊。是昂山票子的，那么就拿土路在的。哎，因为就拿别人家昂土山路嘛，别人家说昂山票让别人家先拿的嘞。昂山票子的，阿里的苦，那恁个呢？应该在那边不咯？阿里的苦，就拿伊那嘛，这道理个，说出来难写不？别人家那昂山票都比我先拿的不咯？那么就拿阿爸明天看，阿爸明天。 阿爸，明天看了，现在有人在办这个嘞，看嘛，阿爸不明哦，在办这边，凹凸山都来看来了有，啊，正经，那地里毛毡没有啊，啊，就那地里毛毡没有啊，看来了，就那别人看了有，凹凸山，别人家的也看出别别的，别人看了，我那起码专家给他了包，喏，马尾子也偏不了，那毛偏那玩嘞，那偏那嘞，明天姑娘也呢，人家的李娜也去，他们娘亲那一面也嘛嘞，别人没见那说嘞。 马尾子也偏了，抓个家伙，喏，不如你了，别把嘞。俺说昂是了，昂的皮是不？就那这两个人呢，俺用那个来的，那昂的皮不？喏，昂的皮，昂的不？昂的不？昂的皮不？喏，昂三是了，应该难不？该三是了，应该难不？就嘛三，俺的皮万里耶，的皮万里也昂的皮是昂的，松山里也三是那个三的，应该的，喏，昂三。 飘出来行不行？加大不哩？爸爸爸爸妈妈，那白山的应该那加大不哩多少？白山，白山多少？白山加大不哩？山多少？应该不？哎，对，今朝路，哎，这里西部，那山里亚不？估计嘛，加马不？加大不？不呀？加马不？加大不？不？俺那说的呢，那边这个，奥地利那里的路没？那边这个，山，潘国奎的块路没？那么山不？ 三百公里的苦路没跑，喏，那把多少了？不三里多少路没？哎呀，离这边万里有一亩的说没，一亩说没，离不三里有一亩说没，离三里有一亩说没，哎，路难走，一亩里不偏边，就那离不三里有几条路没？几条路啊？那些看，哎，葫芦、高岩啦、青岩啦，没呢，几条里偏在边边，喏，哎嘛，几条路啊嘛，这葫芦偏在哪？几条路呢？在我这呀呀，两个嘛，阿爸葫芦了，爸。 阿爸阿妈养的喏，阿爸搿老早里头没包，里头有两家的，四千那搿老里包边，阿我阿爸搿里是养的，搿老边边搿老不像搿老土一撮，阿背土啦，不晓得你阿个里土壤抽一点的阿没，阿都没得话物了喏，伊搿老里阿爸搿老没，阿搿里包搿老里抽没我喏，是阿没边你们家做的，他们有个皮根皮带的，阿你们搿老里，哎搿老里呢，阿爸买的。 我一说过，搿老里个白山里个，山里嘛土的来没？哎，路山里嘛不山里土的一点，起码的呗。
ေးနေမေးတဲ့သူတွေလာပါစေတတိယကြွယ်ကြီးလာပါစေပတ်စံတွေရောက်လာပါစေဆူတောင်းနေအဲ့ဒါပြီးသွားလို့ရှင်လည်းပဲတပြင်းညွန့်လေးတညို့အဲ့ဒီစံကြော်တဲ့ကိုထိုးဆိုင်လိုက်တယ်ဘေးနေမေးတဲ့သူတွေလာပါစေပတ်စံတွေဝင်လာပါစေလို့ဆူတောင်းနေပြီးရင်အဲ့ဒါကိုဘေးနေမေးတဲ့ဘေးနေဟောတဲ့စပွဲလေးမှာချထားလိုက်တယ်ဒီလိုလေးပေါ့အဲ့ဒါလေးတကယ်လဲအသီးတွေလာတယ်ပတ်စံမေးမယ်လူတွေလည်းလာတယ်တကယ်လဲကိုဟောပြောရတယ်အောင်မြင်တယ်ကျန်းကျန်းမော်ပါလေးရှိရင်အောင်ရယ်ဆန်ရယ်ဖြိုးရယ်ပေါ့အောင်ဆန်ဖြိုးရေစောစောချိုးပေါ့ဒါပေမဲ့ရေတော့စောစောမချိုးအောင်မောင်းမောင်းသွားတယ်ပေါ့နော်ဒါပေမဲ့ဘင်းရင်ဟောကန်းရဲ့အပရိသတ်စီကားတဲ့အထင်အကြောင်းထောက်ပံ့နေမှာပါတယ်ကျွန်တော်လှုပ်ဝဲထားတာဘာမှမရှိဘူးဆရာသားခြံထားတာဘာမှမရှိဘူးနော်ဆရာညာဘာမှမရှိဘူးအဲ့တော့ကျွန်တော်ပရိသတ်တွေအားလုံးမှာတချို့လဲဘင်းရင်ဟောနေကြတဲ့ကျွန်တော်တို့နော်ပညာကြီးကိုပေါ့ဒါမှမဟုတ်လဲကျွန်တော်တို့ဇတ်တူသားပေါ့ဆရာဆရာမတွေရှိရင်အဲ့ဒီလှုပ်ကြည့်ပါစားတော့ဆိုင်လှုပ်ကြည့်ပါအလှပြင်ဆိုင်လှုပ်ကြည့်ပါအာကျွန်မတို့အိမ်မှာပဲလှုပ်ကြည့်သားမှာသူ့ဘာသူပတ်စံဝင်လာနိုင်မယ်ပေါ့နော်အောင်တက်ရလာနိုင်မယ်နော်အောင်တက်ရလာနိုင်မယ်အဲ့လိုထူးဆန်းတယ်ဒါပေမဲ့နံပါတ်1ပတ်စံရင်မွေးစော့နံပါတ်2စံရင်မွေးစော့နံပါတ်3တပြင်းညို့ရင်မွေးစော့နောက်ပြီးကျွန်တော်ပြောတဲ့အတိုင်းလှုပ်ဘာမှလည်းဘာမှမကြည့်ဘူးပတ်စံတွေထိုးဆိုင်တယ်ပတ်စံတွေရောက်လာပါစေပေါ့တပြင်းတွေထိုးဆိုင်တယ်အာတပြင်းညို့ထိုးဆိုင်ပတ်စံတွေရောက်လာပါစေပေါ့ကိုကကိုရီလီကိုပင်ငန်းလေးလူစီအောင်လှုပ်ထားတဲ့နီးကိုအိတ်နော်အိတ်မောက်ဖားတော်အဲအကုန်လုံးပြော့ပြပေးလိုက်တာပေါ့နော်ဂျင်းတ်ကြလိမ့်မယ်လို့မျှော်လင့်ပါလေဂျင်းတ်ကြလိမ့်မယ်မျှော်လင့်ပါနော်လက္ခဏာဆိုတော့လည်းလှုပ်ပေါ့လက္ခဏာပြုံတခုအောက်ဆိုက်ကလေးတွေဝင်ဝင်လာမှာပေါ့နော်ဘလို့ပဲဖြစ်ဖြစ်ပေါ့ဗျာဆန်လေးရဲ့ပတ်စံလေးရဲ့သမီးပန်းလေးရဲ့၃မျိုးပဲရင်းရတာပေါ့နော်၃မျိုးပဲရင်းရတာပြောရကြည့်မမလည်းမဟုတ်ဘူးကျွန်တော်ဗီဒီယိုကိုလာတဲ့ဧည့်သည်တိုင်းပြောပြတယ်ဂမ်ဘီယာမှာဘာကြီးရမများနဲ့အရင်ကြီးခက်ခဲတဲ့ကိစ္စတွေမလုပ်နဲ့ဂမ်ဘီယာမှာဘာကြီးရမများနဲ့ဆိုရင်ဆရာကြီးတွေကိုကျမ်းမာကိုရေးသွားတာနော်ခက်ခဲကိစ္စတွေမလုပ်နဲ့ပြီးတော့လည်းပဲအဓိပ္ပာယ်ရှိတာလို့ပေါ့အဓိပ္ပာယ်မရှိရကြီးတွေလည်းမလုပ်နဲ့ဘယ်နဲ့အဓိပ္ပာယ်မရှိရကြီးတွေရှောက်လို့အောင်လဲကြီးကြီးမားမားကြီးပေါ့နော်ဒါအဓိပ္ပာယ်ရှိတယ်အဓိပ္ပာယ်ကိုရှိရအောင်ဆန်အောင်တပြေရဆန်လေးရဖြိုးပဲဆန်ကြတာလေးအောင်ဆန်ဖြူရေစောစောချူကျမ်းမာတဲ့တက်လေးအရောကြံပရမန်လာပန်လက်ကြည့်တပါပဲလက်ကြည့်တပါပဲလက်လာပါလိုချင်အောင်ဆန်ဖြူတက်ဆင်လိုက်ပေါ့တကယ်လွယ်တယ်အเจ้าမယ်လည်းမဟုတ်ဘူးလေရှေ့လူကြီးပြောသွားတာကျွန်တော်ငယ်ငယ်လေးကနော်ကျွန်တော်တို့ငယ်ငယ်တော့ဆိုခဏခဏအောင်ဆန်ဖြူရေစောစောချူလူလေးရောနင်ဒီနေ့တနေ့ကနေ့ရေချိုးဟနော်ဒီနေ့အင်္ဂါနေ့ရေချိုးဟကြတာလေးရေချိုးဟရေချိုးတယ်ဆိုတဲ့တက်ကလည်းရေတက်ပဲရေချန်တယ်ဆိုတဲ့တက်ပေါ့ပဲဆန်ရတဲ့တက်ပေါ့နော်ပစံရတဲ့အဲ့တော့ဘလို့ပဲဖြစ်ဖြစ်ကိုယ်တိုင်ကတော့ကိုတို့မှဘီလင်ဟောနေတော့တော်တော်အဆင်ပြေတယ်လှုပ်ကြည့်ကြပေါ့ဗျာဘာမှလည်းအကူကြမှာမများတော့เนาะကဲအဲ့တော့ဒီဟာလေးကတင်ထားပြီတနေ့လုံးသုံးပါဦးเนาะညနေရောက်ပြီဆိုတော့တပြေပန်းလေးလည်းစွန့်ပေါ့ပစံလေးလည်းစွန့်ပေါ့ဆန်ရတော့တရိတ်ဆန်တွေကျွေးလည်းရတယ်လေကိုယ်ချက်ပြုတ်စားလည်းရတယ်ကိုယ်ရေမွေးတွေစွတ်တာဆိုတော့ချက်ပြုတ်စားတော့သိမ့်မလွယ်ဘူးတတ္တဝါတွေကျွေးလိုက်ပေါ့เนาะတတ္တဝါကျပစံရတော့ကိုသုံးပေါ့เนาะအလားအသာပဲဖြစ်ပါမယ်ကြရရချင်းပြီးအလားအသာဖြစ်သွားလို့ပဲဖြစ်မယ်နော်ငကျင်တတ်ကြမယ်လို့ထင်ပါတယ်ဗျာကဲကျွန်တော်ပရိသတ်ခုနှစ်ရက်သားမီးနေအားလုံးအောင်ဆန်ဖြူရေစောစောချိုးပြီးတော့လက်လာပါအပေါင်းတောင်းတောင်းဖြတ်ဖြတ်ရပါစေနော်